channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါဗျာနေလာဗီဒီယိုမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေတင်းဒေတာအတွက်နေလာရဲ့မင်္ဂလာခါပေးစီစဉ်မှာဖြစ်ပါတယ်ကွန်နက်တာများအားလုံးစိတ်ချမ်းသာရဲ့ကိုယ်ယူကြပါနေလို့ရှိကြပါစေတင်းဒေတာကိုလည်းမင်္ဂလာတရားအောင်နဲ့အညီကျင့်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခွန်နတာများအားလုံးနဲ့မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့ဝက်စား၃ဆောင်းအယောင်တွေ lucky number တွေအညံ့အစိုးတွေပြပြောင်းစီမဲ့ရရအစီအစဉ်စသဖြင့်အကြောင်းအရာစုံစုံလေးလေးကိုပြောပြချင်တာဖြစ်တယ်ဒီနေ့အညမာတက်ခဲ1382ခုတပို့ရဲလာဇန်14ရက်ကြာသာပတိနေ့ဖြစ်တယ်ခရစ်နှစ်2021ခုနှစ်ဖေဖော်ဝါရီလ25ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9:31ကအောင်တက်တယ်မနက်6:19မှာနေတွေ့ပြီးတော့ညနေ9:51ကနေဝင်တယ်မြောက်ရက်ကလက်နေရက်ဖြစ်ပြီးတော့တောင်ရက်ကနက်နေရက်ပါခီးတွေသွားရမယ်ဆိုရင်တော့အရှိတောင်ရက်ကိုရှောင်ပြီးသွားပါဆန်ဒီယာရက်ကမြောက်ရက်ပဲဖြစ်ပါတယ်ဒီနေ့မှာလက်သမားမြေခံရဂလုံးမြေခံနဲ့နေ့ရက်ဖြစ်တယ်ဒါကြောင့်ဂလုံးမြေခံနဲ့နေ့ရက်ဒီမှာအဆောက်အဦတွေလေးတွေစောက်တာပြင်အောင်လေးတွေတိုင်းလေးတွေဆိုင်ကလန်းကန်းစောက်တာမျိုးတွေခြံစည်းဦးကာတာတွေမြေချင်းတူးဆွတာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းတဲ့ချမ်းသာမှုလက်လက်ဘက်ကိုပေးပါတယ်တိတိမြေခံရတင်းနှင်းကုန်တွေမြေခံပြီးတော့ဥစ္စာပစ္စည်းပျက်စီးဆုံးဆုံးစေတဲ့နေရာဖြစ်တာကြောင့်ခိုင်မာတဲ့အဆောက်အဦတွေတိုက်တာတွေအိုးအိမ်တွေလမ်းတွေသဒ္ဓါတွေစတဲ့ဆောက်လုပ်တာမျိုးတွေတိုင်ထူတာမျိုးတွေပနက်ရိုက်တာမျိုးတွေတန်းနိုင်လောက်ရှောင်စွေကြမှာတယ်ဗျဒီနေ့ဟာရဲအစားဖြစ်လို့ရဲတကုန်နဲ့တိုက်ဆိုင်နေတဲ့နေရာလည်းဖြစ်တယ်တိတိရလာကန်းတိတိ14လုံးရန်တဘောဆောင်တဲ့အရိတ္တတွေဒီကြောင်းနေရနေရပဲဖြစ်ပါတယ်ဒီလိုနေရဒီမှာမိမိအစာပြိုးရတဲ့ကောက်ပဲတိနံနေတွေကိုပိုးသက်စေဖြန်းတာမျိုးတွေဆောင်ရွက်လို့ကောင်းတယ်အဖျော်ရမကားတို့အရက်တို့ဓာလန်လန်နဲ့ထုတ်လုပ်တာတို့လူမျိုးကိစ္စမျိုးတွေစတင်ဆောင်ရွက်လို့ကောင်းတယ်ခွဲစိတ်ရမယ်လူတွေအတွက်ဒီနေ့မှာခွဲစိတ်ကုသတာမျိုးတွေ operation ဝင်တာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ဒီနေ့မှာခီးကိစ္စတွေသွားစရာရှိတယ်ဆိုရင်မနက်6နာရီဂွဲမတိုင်ခင်သွားရောက်တာကပို့ပြီးတော့လွယ်ကူအဆင်ပြေချောမွေ့နိုင်တာကိုတွေ့ရပါတယ်ဒီနေ့မှာကလေးနာမည်ပေးတာကလေးကမွန်တက်တာမျိုးတွေဆောင်ရွက်လို့အလုံးပဲကောင်းပါတယ်ဆက်တူအလုပ်တွေရှယ်ယာအလုပ်တွေလည်းစတင်လို့ကောင်းတဲ့နေရာပါပရာဟိတာနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေဦးစားပေးဆောင်ရွက်သွားနိုင်တဲ့နေရာဖြစ်တယ်စိုက်ပျိုးရေးနဲ့ပတ်သက်တဲ့ပစ္စည်းတွေဓာတ်မြေဩဇာတွေစိုက်ပျိုးရေးသုံးစက်ပစ္စည်းတွေရောင်းဝယ်ဖောက်ကားတဲ့လုပ်ငန်းမျိုးတွေအဆင်ပြေချောမွေ့နိုင်တယ်ကျောင်းမဲ့နာနဲ့ပတ်သက်တဲ့ကိစ္စအတွင်းထွက်တွေနဲ့ပတ်သက်တဲ့အလုပ်ငန်းကိစ္စတွေစတင်ဆောင်ရွက်လို့ကောင်းလို့အဆင်ပြေချောမွေ့လွယ်တဲ့နေရာပဲဖြစ်ပါတယ်ဒီနေ့မှာကွန်ပစ္စည်းအသစ်တွေနဲ့ပတ်သက်ပြီးတော့စတင်မိတ်ဆက်တာမျိုးတွေကွန်ပစ္စည်းတွေစတင်ပြီးတော့အသစ်ပေးကျင်ညာတာမျိုးတွေတော့ဆောင်ရွက်လို့မကောင်းသေးပါဘူးအဲ့ဒါလေးတခုအားနည်းချက်ရှိတာကိုတွေ့ရတယ်ဒါ့အပြင်ဆေးလုပ်ငန်းဆေးဝါးနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေမှာတော့ဆောင်ရွက်လို့ကောင်းတယ်အထူးသဖြင့်တိုင်းရင်းစင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေမှာဆောင်ရွက်လို့အဆင်ပြေတတ်တယ်။ဒီနေ့ကရရသာကြာနေတာဖြစ်တဲ့အတွက်မင်္ဂလာကိစ္စတွေဖြစ်တဲ့စေစက်တာမျိုးတွေနားဖောက်တာမျိုးတွေမင်္ဂလာစကားပြောကြတာမျိုးတွေကြီးကျယ်တဲ့မင်္ဂလာခန်းနာတွေဆင်ကျင်းပတာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းတာကိုတွေ့ရပါတယ်။ဒါအပြင်ရတကုန်နဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်ဒီနေ့မှာစတင်လိုက်တဲ့စီးပွားရေးလူမှုရေးကျန်းမာရေးပညာရေးနဲ့အလုပ်ကိစ္စရေးအဖျားဖျားတွေကလည်းရည်ရှိအောင်မြင်မှုတွေကိုရရှိစေနိုင်တယ်။ဒီနေ့ဝေးရှင်နေငယ်ကတိုက်ဖွာဖြစ်တယ်ကရကတ်ဆန်းဖြစ်တယ်ကုံရာဒီဘွားဖြစ်ပါတယ်ဒီနေ့မွေရင်သွင်းငယ်ဟာပညာဉာဏ်ကြီးမားတယ်အရာရာကိုသိလွယ်တယ်နားလည်လွယ်တယ်တက်သိလွယ်တယ်ပေါ့ဗျာပြီးရင်ညီကိုမောင်နှမတွေထဲမှာအမိအဖတွေဦးကြီးပါကြီးတွေအားလုံးရဲ့ဦးစားပေးအလေးပေးခြင်းကိုခံရတဲ့လူအားလုံးထဲမှာအလိုလိုက်ခြင်းခံရတဲ့လူအဖြစ်ဒီနေ့မွေတဲ့သူကိုတွေ့ရတယ်အားနေချက်ကအိမ်တွင်းရေးအိမ်တော်ရေးတွေမှာအားနေချက်ရှိတယ်အိမ်တော်ကြပြီးသွားရဲ့လူဆိုရင်အိမ်တော်ရင်းနဲ့ပတ်သက်ပြီးတောကရောက်ရတယ်။ဟိုဘက်ရွှေမျိုးဒီဘက်ရွှေမျိုးတွေနဲ့ပတ်သက်ပြီးတောကတွေရောက်ရတတ်တယ်။ဒါကြောင့်အိမ်တော်ပြုတ်မယ်ဆိုရင်တိုးတိမ်ထူထောင်နိုင်ပြီးတော့တီးတန့်နေမှာအဆင်ပြေတတ်တယ်။ကိုဘက်ရွှေမျိုးဒီဘက်ရွှေမျိုးစီလိုက်နေတယ်ဆိုရင်အိမ်တော်ကြီးပုံပုံတောကများနိုင်တဲ့ဇာတာဖြစ်တဲ့အတွက်အဲ့ဒါလေးတစ်ချက်သတိထားဖို့လိုတယ်။ဒါပေမဲ့ဒီနေ့မွေးတဲ့ဇာတာရှင်တွေကနာမည်ပေးမှန်ကန်တယ်ဆိုရင်တော့အညံ့အဆိုးအတော့ကိုနေပြီးတော့အကောင်းများတဲ့ဖွာစာတာရှင်တွေပဲဖြစ်ပါတယ်ဗျဒါကြောင့်နာမည်ပေးတဲ့လူတေးသေးချာချာအဖို့လိုပါတယ်ဒီနေ့အတွက်ညံ့နေမကောင်းတဲ့ရာဟုကာလအမောင်ရှင်တွေကတော့မောလွဲ 1:48 မိနစ်ကနေညနေ 3:15 မိနစ်အတွင်းကညံ့ဖြစ်နေချင်းကာလပါဒါကြောင့်ဒီချင်းကာလမှာမင်္ဂလာအခါပြီးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေခရီးကိုယ်ပြုလုပ်တာမျိုးတွေကိုတော့
Shang deh jemar eh, di ni makan jemar eh, tahu bangau yasi ni jaga ro, tenengun ni seni, teneng la, di ni dari kan kau ni lima, kan ni ni kan cara abri ni bodoh pula, cara abri dah abri jaga ro, mimi hiu ada segura ada, mimi oleh dah ada di ni macam belanai bu, bodoh dah abri jaga ro, ini ni kesari, mimi dah tu kesari, ni kau mana kesari, di kesari itu, pukul dua kali, eneng ya awal deh, kan deh ni jaga ro, engah yahoo, tahu jaga dah abri macam bare, di ni macam tu iya. เส้นเปล่าเหรอไม่มาบาร์เลยว่าซาตงสองนี่ก็ทุเรศเอาเส้นตงสวยจริงพี่กันจะมาเองมีอะไรไปจริงก็ทุเรศยาชีบาลีไหมทีนี้มาคนนั้นได้มีอารมณ์ด้วยเล็กนี่เหมือนกันสิขนาดงานขนาดไหมพี่บาร์เลยทีนี้มาเอเจกิซารีตัวเอาเปลี่ยวสูรุกันสองยามเอโซนอ่ะเปลี่ยวมือจอยเลยเนี่ยสาบีมาตัวเอาเปลี่ยวสูรุกันเอโซนี่ปุ่มเส้นเปลี่ยวกูได้เดี๋ยวเนี่ยสูรุเปลี่ยวกางจูเลยยาดีเหมือนจะเรียกอะไรหรอสนุนเมื่อกี้พยายามกันลุยลุยสุดออกมาเล
င်းတဲ့သူတွေဖြစ်ကြပါသေးဗျာ။ပရိသတ်ကြီးကနေလာပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကိုဒီဒီလို့ပြပို့ပြီးတော့ရယူနိုင်ပါတယ်။ Application ကို download လုပ်ခြင်းနဲ့တော့ Google Play Store ကနေပြီးတော့ install လုပ်နိုင်ပါတယ်ရှင်။နေလာကိုအားပေးနေကြတဲ့ပရိသတ်တူချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်။